ကျမ်းပြင်ပေါ်ပြန်ကျဲနေတဲ့စက်ကူကျဲလေးတွေအတွက်မငိုပါနဲ့တော့ပွင့်ဖက်တွေကြွေကြကုန်တဲ့နှင်းစီလေးအတွက်မငိုပါနဲ့တော့အတူဖြတ်တန်းခွင့်မရတော့တဲ့မြို့ပြရဲ့ညတွေအတွက်မငိုပါနဲ့တော့ကြာကွဲသွားတဲ့ကော်ဖီကော်လေးအတွက်လည်းမငိုပါနဲ့တော့လွန်စွာမှဖြူစင်လာတဲ့လိပ်ပြလေးအတွက်မငိုပါနဲ့တော့ဂျိုသားတစ်ကောင်ကစိန်ုံယေသနာမှန်းတိမှမဟုတ်တာမငိုပါနဲ့တော့ယထာလေးသင်းလွဲယုံနဲ့မငိုပါနဲ့တော့လွမ်းစရာတွေကိုနာစရာတွေကတိုက်စားနေအောင်ပါဒါကြောင့်မငိုပါနဲ့တော့